तिरुगु सेनो चिंदु म्या जी भैया लुलन मुखाना पीलोगुन बीवाया भैया रे बीरो जोधे द्वार शॉट था बादी सेनो चिंदु म्या भैया जने ठाउंडों आशिष ऐड कुने वाजोला भी जोगु ये ने न्यावाई मा माले म्यू महाओमी म्यू ने रिज़े डलन शिष्य कों शिष्य शे लंजा तिंगजा चाऊ नाउफे लं लंना वि� ไถมาเตรุตบะตะเมมาจะนี่ตมะดานากุสุจิงอ่อจะกั่วตูจะกั่วตามะยะภิยัมมะญาเนตูอะมะกองมุผิดบาเลยเปียจะนี่ติงงานลูกแรงอย่างด้วยไนนงกัตติยาลันภุมเวผิ่เหมี่ยวยีกอมดีองค์กะถะอู้จ่อซูมุมะสะกัดลูกแรงอย่างไผ่ขออับบาเลยเกลียะ ตารุขอสู่จ้าบ่ครับเนี่ยสระบีมาดิลูกด้านงวยผิดเตะ 3 ตรงจะจักกูสกัดลูกด้านยันนายลงกัตติยานันพลเวผิ่เหมี่ยวยีกอมดีนายกะอู้จ่อซันเนี่ยดูอู้งวยซันโนมาสกัดลูกด้านยันไผ่ขออับบาเลยครับเนี่ย तारु खोसो जा बात है ना सेले भी म्यांगा मुलु रंग में पिदे रिजे गोदें जा गो माँ ओमी म्यूने तंले मोची म्यूने पंजोई ओकरामा सगा लुडां बीबाया पेखा आपा रे क्या तारु खोसो जावा क्या? दूरा मुखाना पीवा ही सारा उसी दुनिया पे जा। अलवा दिया चेके दूरा से मिया, जमात भें मसा के मार दो से दबो या से मिये ना, नंदा सच्चा वाला नहीं जा तो नंदा तब दुआरे Bia khate ginyin ja sebo, siya khate ginyin ja sebo, nalo sewa ichan ja sebo, ala mida dhati polo jaya. Mida po sabay kliri, po ino so pere noka le bira dhkau si nyi nyonyo solaja. Bira khato ngau si dhvya inete mida po jaya. Kosei na pya, Beyangwa Chanda Javase Medanallam Kositam Shwembyam Javase Medanallam
Medayandu Dadamu Abu Kemase Medayisan, Kodipyam, Echanjavase, Lan Lu Dan Boy Akana, Jombu
ရှင်ကျင့်ပါသောတိရကုဓမ္မတပင်ကိုယခုကမေတ္တာဒိသမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မတပင်ဘဲသောအကေရောက်ရှိလာကြကုန်သောတရားချက်ခင်သုရဆင်ပရိသဘုံတို့နှင့်တကွ 30 တဘုံအရာ เอชัญญะบาเซโลเมตตาธรรมด้วยเปี่ยนဝင်ပြီးတော့ဓမ္မတပင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မတပင်ဖွင့်လှစ်ပြီးဆိုတော့ဘုန်းကြီးတို့ရဲ့နာယီမှာရှင်းနာယီနဲ့ဆက်ခွန်မင်းနဲ့လောက်ဘုန်းကြီးတို့နာယီရောက်သွားတယ်ဒီနေ့သင်္ကစားအနောက်ဖက်ရှိကြတဲ့ဒကာဓမ္မတွေ เนาะยัสวาพะยาตักกะไดยะမျိုးတော့กะปิโลนิจောดายุจ้องไดมานี่ๆတော့ก็ตัวเนี่ยมีမျိုးผ่မျိုးอမျိုးนึงမျိုးมีမျိုးก็ ပါဖတ်မျိုးကသကိယမျိုးအမိမျိုးကကောလိယမျိုးဘာကိယနဲ့ကောလိယပြောဟိဗာနဲ့ပါအဲ့ဒီအမျိုးနှစ်မျိုးတော့ရံဖြစ်ကြတဲ့ပွဲမြတ်စွာဘုရားဟောတဲ့ငြိမ်းချမ်းရေးတရား အဲ့ဒါလေးတို့တို့မှတ်သားကြရအောင်မြတ်စွာဘုရားဟောတော်မူတာကတော့အလုရှိတရားသကိယနဲ့ကောလိယသကိယဆိုတဲ့စလုံးဟာသကဆိုတဲ့စလုံးကနေသကိယဖြစ်သွားသကဆိုတာကျွန်းပင်လို့အဓိပ္ပာယ်သကကဘာပြောလဲ ตากวนะตันเตวะติตัตตะตากิยอติติตันนามังอโหติจွန်းတော်ထဲမှာမြို့ရွာတည်ထောင်ပြီးတော့နေလာတဲ့လူမျိုးကိုตากิยမျိုးဒီလိုခေါ်တယ်ตากิဝင်ตากิยဆိုတာဘာမှသိဘူးစမ်းသမဟုတ်ตากတ်ဆိုတဲ့အပင်ဟာจွန်းပင် ไอ้จ้วนดอยนี่เเละมาตีถิ่นပြီးတော့မြို့တီဆောက်ပြီးတော့နေလာတဲ့အမျိုးတွေကိုဘာခေါ်လဲตากิยမန်လေးသူမန်လေးသာตากิဝင်ဖြစ်ခြင်းအလွယ်လေးပဲတမျိုးလုံးဘာဆိုင်จ้วนပင်ဆိုင်ตากิဝင်လို့ဖြစ်တာအပင်ဆိုင်တော့မမားစေနဲ့เนาะအဲကျဲစုပင်သွားဆိုင်ရင်ဒုက္ခဖြစ်ပါအနစ်သာရမရှိတဲ့ပင်မဟုတ်จ้วนပင်ဆိုင် นาโหตะเบกะอเมမျိုးကတော့ကောလိယမျိုးဘာမျိုးလဲကောလိယမျိုးဆိုတာလည်းပဲကောလဝနတန်တွေမိအပန်တွေမကောင်းဘူးကောလုံးရှုပ်ထွေးစူးညံနေတဲ့တန်တွေเนาะစပီကာတွေဘာဖြစ်နေလဲမသိဘူးကောလဝနတန်တွေဝတိတတကောလိယောတိတေသန္နာမဟောတိပဲကောလိယ ဆိုတာကလည်းကောလဆိုတဲ့သစ်တော်ကြီးထွင်ပြီးတော့အဲ့ဒီတဲ့မြို့တီထောင်နေကြတာကောလိယမျိုးဖြစ်တယ်ကောလဒုက္ခေကောလဝနတန်တေအဲ့တော့ကောလဆိုတဲ့သစ်ပင်ကဘာပင်လဲဆိုတော့အဲ့ဒါကလောပင်တဲ့ကောလဒုက္ခဆိုတာဘာလဲကလောတော်ကြီးရှင်းလင်းတီထောင်ပြီးတော့ကလောတော်ထဲမှာမြို့ပြပြီးရွာ ดีลาเรหลูမျိုးကဘာဖြစ်တာလဲကောလိယမျိုးเนาะจွန်းတော်တဲ့ဒီထောင်တဲ့လူမျိုးကဘာဖြစ်လဲตากิยะကလောတော်တဲ့မှာမျိုးဒီထောင်တဲ့အမျိုးကကောလိယအဲ့ဒီနှစ်တိုင်းပြီးဟာကြားတဲ့မှာမြစ်ကလေးပဲခြားတယ်စကိုင်းနဲ့မန္တလေးလိုပဲအလဲကာကမြစ်ကလေးကမှတ်တာရောဟဏီဘာလဲ ရာဒီမီရရှိပဲမှာကောလိယတိုင်း
เมียนาวเผ่มาตากียะမျိုးတွေနေတဲ့တက်ကတိုင်းတိုင်းနာမည်ကြတော့တာကียะတိုင်းမခေါ်တော့လူမျိုးပဲတာကียะခေါ်ပြီးတော့တိုင်းကိုတက်ကတိုင်းခေါ်တက်ကဆိုတဲ့ပါဠိဘုရားလူဇွမ်းငေါလို့အဓိပ္ပာယ်ရလူဇွမ်းငေါလို့ရဲ့နေမည်ပေါ့အဲ့ဒီတိုင်းနဲ့တိုင်းမှာတက်ကတိုင်းကတာကီဝင်တွေကဘုရားရဲ့အဖေဘက်ကအမျိုးတွေ ကောလိယတိုင်းကကောလိဝင်တွေကတော့အမေဘက်ကအမျိုးတွေအဲ့ဒါပြည်မျိုးနဲ့အမေမျိုးလွန်လည်ပြီးတော့နှစ်ပေါင်းမဟုတ်ဘူးမင်းဆက်ပေါင်း၈000နဲ့2000တုံးကတီးကြတာနှစ်ကိုဘုန်းကြီးတို့တွဲလို့မရဘူးမင်းဆက်ပဲတွဲလွန်လည်ပြီးတော့မင်းဆက်ပေါင်းဘယ်လောက် 7000နဲ့တန်တန်းကကောလိယတိုင်းနဲ့သာကိယတိုင်းကိုတီးကြတယ်ဆက်တင်ပြီးတော့အဲ့ဒီတိုင်းတဲ့တိုင်းကိုတီးထောင်ပေးတဲ့ဘယင်ကြီးကမှတ်တာဩကာကမင်းဘာလဲဩကာကမင်းကြီးရဲ့သားတွေသမီးတွေတချို့ကကောလိယတိုင်းထောင်တယ်တချို့ကသာကိဟိုတက်ကတိုင်းထောင်တယ်မင်းစေပေါင်းဘယ်လောက်ခြာသွားပြီလဲ7000နဲ့2000ခြာသွားအဲ့တော့ဘုန်းကြီးတို့ထူတာလေးတစ်ခုထည့်ပြီးတော့ပြောဦးမယ်သက္ကတိုင်းရဲ့မျိုးတော်ကမထကပိလဝုထုဘာလဲကပိလဆိုတာယသိတယောက်ရဲ့နာမည်ကျွန်းတော်ကြီးထဲမှာတရားအထုတ်နေ ဩဃာကမင်းကြီးကသားရသမီးတွေကသိမ့်မြမိဖုရားများရင်သားသမီးများတာပေါ့နန်းလူတဲ့အတွက်နန်းတော်တဲ့သူရိသံယုတ်ဖြစ်မှာဆိုတော့သားသမီးတွေကိုနန်းတော်တွေကနေလိုသလောက်ယူပြီးတော့ထွက်ကြဟေးပြီးတော့လူဇွမ်းကောင်းနေကိုယ့်အကိုမျိုးပြတီထောင်ပြီးတော့หนีကြသွားဆိုပြီးတော့နန်းတော်ကနေနှင်းထုတ်တာနှင်းထုတ်တယ်ဆိုတော့စကားကရိုင်းနေတယ်မလေးတပတ်ထုတ်လိုက်တာ သမ္မကြီးဆိုပြီးတော့ဟိုဘုဒီဘုပို့သလိုနေမှာပေါ့အဲ့ဒါသားရသမီးတွေလောလောလောဘန္တာတွေယူစစ်သူကြီးတွေအမတ်ကြီးတွေဝင်ကြီးတွေခေါ်ရှင်နန်းတော်ကနေထွက်ကြတာကျွန်တော်ကြီးတွေရောက်တော့အဲ့ဒီမှာယသိတယောက်လာတွေ့တယ်ကပိလဟေးဟေးကောင်းနေမင်းတို့ဘယ်ကလာကြလဲဩကာကတန်းတော်ကထွက်လာတာဘာလို့မလို့လဲမြို့သိတီမလို့ မြေခွဲရှာတာဟာတရားသားမရှာနဲ့ဒီမှာငါတရားထုတ်တဲ့ကြောင်းကလေးအဲ့ဒီနေရာဟာအောင်မြေပဲတရားထုတ်တဲ့နေရာကပိလရှင်သေးတရားထုတ်တဲ့နေရာအောင်မြေကျားနဲ့သမင်နဲ့ဒီနေရာမှာလိုက်ကြရတကယ်တော့ကျားကသမင်ကိုလိုက်မှာပေါ့နော် အဲ့ဒီเจ้าမြေယသိเจ้าနေရာလေးရောက်တဲ့ခါကျသမင်ကเจ้าကိုပြန်ကြိုက်တယ်။ဖားနဲ့မွေနဲ့ဆိုရင်ဘယ်ကောင်ကဘယ်ကောင်ကိုနိုင်မလဲ။မွေကဖားကိုနိုင်မယ်။ဒီမြေကြီးပေါ်ရောက်လာရင်ဖားကမွေကိုပြန်နိုင်တယ်။အဲ့ဒီနေရာကိုဘာခေါ်လဲအောင်မြေ။ယသိကเจ้าဆောက်တာ။ယသိကသူ့เจ้าလေးဖယ်ပေးလိုက်တယ်။မင်းတို့ဒီနေရာမျိုးပြတီရာတီထောင်ပြီးတော့နေကြ ကြီးပွားလိုက်မယ်အဲ့ဒါနဲ့ကပိလရှင်သိပေးသောမြေနေရာမှာတိရှောက်ကြတဲ့အတွက်ကြောင့်ဒီမြို့ကိုခေါ်ကပိလဝုထုခေါ်လိုက်ကပိလသာဣသီနောကပိလရှင်သိရဲ့ဝုထုသမေးကျောင်းသင်္ကန်းနေရာမှာမပိတတာဒီတောင်တဲ့အတွက်ကြောင့် သာသနဂရသာတို့မြို့ရဲ့နာမမည်သည်ကပိလဝုထုတဲ့ကပိလဟူ၍ပါကတော်ထင်းထင်းရှားရှားဖြစ်ပွား၍လာခဲ့ပါပဲသတည်းတပိလရှင်သိရဲ့ကျောင်းသင်္ကန်းနေရာမှာတည်တောင်ဖန်ဆင်းတဲ့မြို့ဟာနော်ကပိလဝုမြို့ လူဇန်းကောင်းနေဆိုပြီးတော့ဖေကချီချူးတဲ့အတွဲကြောင့်အဲ့ဒါလူဇန်းကောင်းကိုပါဠိလိုသက်ကခေါ်တယ်လူဇန်းကောင်းကို
เอ่อจังไอ้ตังโกขอไล่ตะกะไดญูรอกะกะปิละบ่โหกระไรนี่มีไอ้ชีเปกังกะตังกะรอเปาะบีบีกะลอรอยีชินบีรอเปาะดีรอบาเรละกอลิยะไดญูนามเมกะดีโลเมนตาริเมนตมีริยีไอ้นี่ยีไอ้นี่ยีไอ้นี่ปะยีชูจาละยีกันนี่ปะยีกันนี่ปะ ยีกันนี่ก็บาลีโดดหะขอเลยบาขอเลยดหะเมนตามินทมีโกเทวะขอเลยขอเลยเมนตามินทมีโกเทวะตรุเยชูได้กันโกดหะ2ปုတ်ป้องเทวะดหะอ๋อปาลีอะไดเยမျိုးတော့บาဖြစ်เลยเทวะดหะเนาะ ဘုရားရဲ့အမိမျိုးတွေကဒေဝဒဟမျိုးကမျိုးသူတွေအဖေမျိုးတွေကကပိလဝုမျိုးသာသုဒ္ဓရဏတို့เนาะတမ်းမြတ်စွာဘုရားရဲ့မိဘနှစ်ပါးရဲ့မျိုးပြပြီးရွာတီထောင်ပြီးတော့နေလာကြပုံလေးကိုเนาะဘုန်းကြီးတို့သင်္ကစားအတွက်ဒါအကျမ်းပြန်လေးပြောပြတယ်အဲ့တော့ဘာဖြစ်လဲလို့ဆိုတော့ဘုန်းကြီးတို့မြတ်စွာဘုရားရဲ့လက်ထက်ကပိလရှင်သေးကဘုရားဖြစ်လာ ကမင်းလို့ဆိုရဲမြို့မီနေရန်ကိုပေးသွားတဲ့ကပိလယသိသည်ဘယ်သူလဲဆိုတော့ဘုရားဖြစ်မြတ်စွာဘုရားကဘုရားဖြစ်ပြီးနေကြရုံကြောင့်ကင်းအောင်နေတဲ့အခါအဲ့ဒီအမျိုးနှမျိုးရံဖြစ်ကြတယ်ရံကဘာဖြစ်တာလဲလို့ဆိုတော့အဲ့ဒီအလဲကောင်ကတိုင်းပြည်နှစ်ပြည်ကြားကမြစ်ကလေးမမေးသေးလားသင်္ကစားချောင်းမဟုတ်ဘူးပါခေါ်လဲဒီရာဟဏီနော် အဲ့ဒီမြစ်ကရေကိုလူကြတာတဲ့နှစ်ပြည်တော်ရံပြစ်မိုးဦးကြနော်မိုးကနောက်ကြတယ်မြင်းတဲကရေလက်ချံသိမရှိဘူးလင်သမားတွေကပြိုးကင်းထွန်ပလို့ရေဆောင်တယ်ရေပြည့်တဲ့ရေကလည်းမတက်ဘူးမိုးကလည်းမရွာဘူးအဲ့တော့အထက်ပိုင်းကတက်ကလူမျိုးတွေကအထက်ပိုင်းက ပါလို့လဲဆိုမြေကန့်လန့်ဖြတ်ပြီးတော့သူကဆယ်ဖောက်ဆယ်တီဆောက်လိုက်နောက်တစ်မျိုးပြောရင်တမန်တုတ်လိုက်ရေလှောင်ထားတယ်မြေထဲမှာတပြည့်ပြည့်ရေတက်လာပြီးတော့ကန်းတီအောင်ရေရောက်တော့ကန်းနာရေရှံပြီးတော့ဘာဖြစ်လဲလဲဒီပါးတွေဆိုက်ရအဘောကတမန်တုတ်ပြီးတော့ရေဖမ်းလဲပိတ်ထားရအောက်ပိုင်းရေသွားသေးလားအေးမြေတဲက ကိုတမန်တုတ်တဲ့ကိစ္စကအဲ့ဒီပြဿနာရှိတယ်။ဘော်ဘဲကတော့ရေတွေကိုဖုံးဖြိုးရှမ်းလန်းနေတာပဲအောက်ဘဲတော့၆။အဲ့ဒါအောက်ဘဲကရေမရတဲ့ကောလိယလက်သမားတွေ။ဓာတ်တွေလှန်နေပေါက်တူးတရွင်းနေကန်ပြီးတော့မြေရိုးအတိုင်းတက်လာတယ်။တက်လာတော့ဆယ်ရေးတွေ့။အဘော်ဘဲကတော့ရေကိုရှမ်းလို့စပါးတွေစိုက်နေပြီးအောက်ဘဲမှာ6အဲ့ဒီမှာတမန်ကိုဖောက်ချမလို့ကြံတာအမျိုးနှမျိုးမြေကဘာမှာရေလူတဲ့စစ်ပွဲရံပွဲဖြစ်တယ်ရံပွဲဖြစ်တော့အဲ့ဒီမှာဆဲကြတယ်ဗောလိယမင်းတွေကတာကီယမင်းတွေကိုဆဲတယ်မင်းတို့ကမျိုးချစ်စိတ်ဓာတ်အကြောင်းပြပြီးတော့ကိုယ်အမျိုးကိုချစ်တလေးပါလေးနဲ့ တခြားလူမျိုးနဲ့လက်မထဘူးကိုယ်အမျိုးချင်းကိုလက်ထပ်သာကီဝင်တွေကအဲ့ဒီလိုအဲ့ဒါလက်ထပ်ဖို့ရန်အပြိုစင်တို့ဟလာလူပြိုစင်တို့ရှာမရရင်ဘယ်လိုလက်ထပ်တဲ့အောင်းမေးလဲမောင်နှမချင်းပြန်ပြီးတော့လက်ထပ်သွားတယ်အဲ့ဒါကြောင့်မင်းတို့သာကီဝင်တွေကတရိစ္ဆာန်လိုကောင်းနေမောင်နှမချင်းတော့မရှောင်ကြဘူးဘုရားဆဲကောလိဝင်တွေကဆဲ ကောလိဝင်တွေကိုလည်းပဲသာကီဝင်တွေကပြန်ဆဲမင်းတို့ကောလိဝင်တွေရဲ့အဆဆွာသောဘယင်ကြီးမှနူနာယောဂါရှိတယ်။ကလောပင်ကောင်းထဲမှာနေပြီးတော့ပုံးအောင်နေပြီးတော့ကလောသီဆန်းလို့ယောဂါပြောက်တာ။သမိုင်းနော်။ကလောကောင်းထဲနေကလောသီကလောဆန်းစားတော့ဘာဖြစ်လဲ။ယောဂါပြောက်တယ်။အဲ့တော့မင်းတို့အမျိုးကအနူမျိုးဘယ်ဆဲ သာကီဝင်တွေကကောလိဝင်တွေကိုအနူမျိုးတွေလို့ပြောတယ်။ကောလိဝင်တွေကသာကီဝင်တွေကိုဘာပြောလဲ
Maunama ye don let her de gauni drisan muri lu biore. Nabi me duro amyo namyo zaloha. Mini devarega sendeta mola. Ba mini le. Aukaga mini devarega sende lagere amuri. Anima yamija. Yamija le duri dari swebi da kome teme lu kija. เออดิโลပြောရင်ကောင်းမယ်ထင်တယ်မြေကန္နာကယွာတကြီးပေါ့เนาะအမျိုးကံပြီးတော့ဆဲတဲ့အတန်ကြာတော့ယွာတကြီးကစာရေးပြီးတော့မြို့တကြီးတိုင်မြို့တကြီးကခရိုင်တကြီးတိုင်ခရိုင်တကြီးကဘယ်တိုင်မလဲတိုင်းတကြီးတိုင်ပဲခဒီနေ့ခေလို့ပြောရင်เนาะ တိုင်းကနေဘယ်တိုင်လိုက်လဲနေပြီးတော့ပို့လိုက်တယ်ဘယ်နန်းတော်ရောက်သွားတယ်တို့အမျိုးကိုဟိုဘက်ကကောင်းနေကအနူတွေလို့ဆဲတယ်အဲ့ဒါတိုင်းစားတွေအထက်လေးရောက်လဲသွားရောတို့အမျိုးဒီလိုဆဲရမလားကွာဆိုပြီးတော့ဘယင်ကစစ်တပ်ကိုကန်းနာလွတ်လိုက်တယ်ရပုတ်ကအဆင်းစင်သွားတော့ပြောစမ်းသင်္ကစားဘယ်နဲ့ဆင်းလဲယွာတကြီးကဘယ်ပို့လဲ မျိုးတကြီးမျိုးတကြီးကဘယ်ပို့လဲတိုင်းဟုတ်ပြီတိုင်းတိုင်းကနေပဲပို့ကြော်သွားတယ်ဘုန်းကြီးကြော်သွားတယ်ယွာတကြီးကနေမျိုးမျိုးကနေခရိုင်ခရိုင်ကနေတိုင်းပြီးတော့ရပုတ်ကဘယ်နဲ့ဆင့်ဖြစ်အဲ့ဒါအဆင့်နေကြောနေရင်ဒီစာတွေဟာဒီတိုင်ကျမ်းချက်တွေကမှန်ညာမှမှန်မယ်နော် ရှော့ရေးတာလည်းဖြစ်ခြင်းဖြစ်နိုင်တယ်ပို့ပြီးတော့ရေးတာလည်းဖြစ်ခြင်းဖြစ်နိုင်တယ်ဒီလိုမဟုတ်လားအေးရပုတ်ဆိုတဲ့အစည်းအခမ်းစားတွေဟာညာနှုံးပြမမှန်မှုဆိုတာအဲ့ဒါသက်သေပဲအဲ့ဒါကြောင့်တပြေးတပြေးစကားကားသွားတဲ့နေ့တူတယ်ဘယင်ကြီးတွေကစိတ်ဆိုးပြီးတော့စိတ်တက်ကန်းနာလွတ်လိုက်တယ်ချသွားဆိုတော့ကောလိယတိုင်းကတိုင်းသားတွေကလည်းစိတ်တက်ပြင်ပြီးတော့ရောနေမြေရဲ့အရှိဘေကန်းကဒ
ကျောင်းကြီးကလည်းစေတပြင်ပြီးတော့နှုတ်ဘေးခန်းကနေဆင်ထားပြီအဲ့ဒါကိုမြတ်စွာဘုရားသိတော်မူသွားတာမြတ်စွာဘုရားကနိဇရာယောင်ကြောင့်ခေအောင်စေအဲ့ဒါစံချပြီးတော့သိသွားတယ်ဘာကြောင့်သိတယ်လဲဘဂဝါဒေဝတာသားတယောဝါရေ ရတ္တိယတယောဝါရေဒီနေဒီနေစက္ကတံလောကံအောလောကေတိဘဂဝါဘုန်းတော်ချုပ်ပါတကယ်မရခြင်းကိုရောမြတ်သည်ဒီဝသတတယောဝါရေနေအခါ၃ချိန်ရတ္တိယတယောဝါရေညအခါ၃ချိန်ဒီနေဒီနေနေတိုင်းနေတဲ့စက္ကတံ၆ချိန်တော့တိုင်တိုင်လောကံသတ္တလောကကြီးတစ်ခုလုံးကို အာလောကေတိကောင်းစွာမသွေကြည့်ရှုတော်မူခဲ့ပါပဲတည်း။ရသော်ပြလောကကြီးဆုံးရှုံးတော်မူဖို့တနေ့နဲ့တညင်းမှာဘယ်နှစ်ချိန်ကြည့်လဲ။၆ချိန်ကြည့်လဲ။လောကကြီးဘာဖြစ်နေသလဲဆိုတာဘုရားတနေ့တနေ့တညင်းတညင်းမှာဘယ်နှစ်ချိန်ကြည့်လဲ။ သင်္ကစားလဲအဲ့ဒါကြည့်တာဒီကနေ့တို့တိုင်းပြပါဖြစ်နေတယ်လေကဘာကြီးပါဗာရီဖြစ်နေတယ်လေဘုရားချောက်ချိန်ကြီးရင်ခင်ဗျားတို့တနေ့နှစ်ချိန်လောက်တော့ကြည့်ဖို့ကောင်းတယ်ဟုတ်လားညာဦးရနေချိန်ကြည့်မယ်မနေ့ပိုင်းနေချိန်ကြည့်မယ်မကောင်းဘူးလားအဲအချိန်နေကြည့်ပြီးတော့နေရအဲ့ဒါမြတ်စွာဘုရားသိသွားတယ်ငါအမေမျိုးနဲ့ဖေမျိုးတွေရံပြစ်ကုန်ပြီ ဘာကြောင့်ဖြစ်တဲ့ရံပွဲလဲရေလူတဲ့ရံပွဲငါဘုရားအချိန်မီကြွမယ်ဆိုပြီးတော့တပါးတဲ့ကြွတာရောနီမီးရလဲကောင်မိုးကောင်းငင်ကနေမြတ်စွာဘုရားရတ်တော်မူပြီးတော့မြေကတစ်ခုလုံးကိုမှောင်ကြီးချလိုက်နောက်တစ်ခါမှဆက်ဟောရင်မကောင်းဘူးလားရေစက်ချပြီးပြန်လေတွေအကျင့်ဟမ် နောက်တလန်းပေါက်ပါတရားတပိုင်းနောက်တလန်းကြမှာပေါ့အဲ့တော့မြတ်စွာဘုရားကကြွလာကောင်းကင်ယံကနေပြီးတော့မောင်တူကြီးချမောင်တူတဲ့ကနေရုတ်တရက်အလင်းခွက်ကလေးပေါ်အဲ့ဒီအလင်းခွက်ကလေးကိုတော့ကရက်ပြီးတော့ဩဃဆွေတွေမျိုးတွေကိုတရားဟောတာ
เมื่อดิเสปวยบ่จ้องผิดตาเลยบ่เปียมาค่ายะเตยบุพยาเลยกองยะหม่องนี่รอเบียมาไม่ติเอ้อเนี่ยซาเปียมีรอยีจ้องผิดเตเสปวยบ่พะยาเฮ้เสปวยผิดเยเมนตุยรีบีจี้ไม่จักบุล่ะเยลีตะเสตะป้องเนี่ยเมนตุยเนี่ยเบเร็งกะตําโบจี้ตะเลย ပြာတာမေးတယ်ဘယ်လိုဖြစ်မလားမင်းသွေးကတံပိုးကြီးတယ်ရေကတံပိုးနဲ့တခုတော့သတိပြုရေကြောင့်ဆစ်ဖြစ်တယ်ဆိုတာလေးမှတ်တာတို့ကရေကြောင့်ဆစ်ဖြစ်မှာဆိုလို့စကန်းတတော်လုံးဘာလူနေလဲသီးတကိုကြီးအလူရှိတယ်နော်အေးကိုယ်လည်းပဲဟလာမြေဆောင်ဆိုဘာညာစကားတွေများနေတယ်မို့လားဆစ်မဖြစ်ပါစေနဲ့လို့တို့များဆုတောင်း အဲ့တော့မြတ်စွာဘုရားကိုရောမြတ်ကအဲ့ဒီမှာကောင်းငင်ကနေပြီးတော့တရားဟောတာဇတ်တော်၆ဇတ်တော်၅ဇတ်ဟောသုတ်တန်တစ်ခုဟောတယ်တရား၆ပုဒ်ဇတ်တော်က၅ခုသုတ်တန်က၁ခုအဲ့ဒီ၅ခုတွေကဇတ်အတူဆုံးတစ်ခုတို့ပြောမယ်နော်ဘာပြောလဲဆိုတော့မြတ်စွာဘုရားကိုရောမြတ်ကအဲ့ဒီမှာ ငုံမင်းဇဝတ္တကဇဆိုပြီးတဲ့အဲ့ဒီမှာပြောတယ်။သာမဂိမေဝသိခိတဗုဒ္ဓိဟိတံပတံသိတံ။သာမဂိရတောတမတောယောဂေခိမနာတံတတိ။ညာတယောစေရောရှင်းသောမြို့တော်ဘာနောသာမဂိမေဝ။ဆွေရင်မျိုးရင်နေဖြစ်နေတဲ့ကြညီညွတ်တဲ့အခြင်းကိုပဲအခြင်းညာ။ မိမျိုးဖတ်မျိုးနှမျိုးစလုံးဘာအကျင့်ချင်ရမယ်ညီညွတ်တဲ့အကျင့်ကိုပဲကျင့်ကြဧတံအေရီလောညီညွတ်တဲ့အကျင့်ကိုချင်းချင်းဒီဗုဒ္ဓဤခင်္ဃသဲတို့ပွင့်နှံမှုတဲ့ဘုရားဆူဆူတော့သည်ဝဏိတံပတံတိတံကောင်းစွာမသွေချင်းမွန်းတော်မူအပ်ပေကောင်းသတည်း သာမဂိရတောသာမဂိအကျင့်နဲ့ပြောပိုက်သောဓမ္မတောသာမဂိအကျင့်နဲ့ယတိနိုင်နေဆိုရင်ယောဂခေမာជីဝချင်းတုတ်တဲ့ချင်းမန္တမယမှာနာတံတတိဆုံးရှုံးပြပြနိုင်ခြင်းအလျင်မရှိဘူးရလသတ္တလူနတ်တို့ဆရာဘုရားရှင်ကိုရောမြတ်သည်အဝါစကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်း ညီညွတ်တဲ့အချင်းချင်းညာညီညွတ်တဲ့အချင်းကိုဘုရားဆူဆူချီးမွမ်းတယ်ညီညီညွတ်ညွတ်နေနိုင်ကြရဲ့နော်နိုင်ငံတော်ကြီးပွားတိုးတက်ဖို့ပဲဖြစ်တယ်အကွဲကွဲပြားများဆိုရင်တော့အဲ့ဒါပျက်စီးဖို့ဖြစ်တယ်လို့အဲ့ဒါလောက်ပြောပြီးတော့မြတ်စွာဘုရားကဇတ်တော်၅ခုဒီမှာကောင်းကင်ကနေခေါ်တာအတ္တိတေဆိုပြီးတော့မြတ်စွာဘုရားပြန်ပြောတယ်တော်မေးပြောလိုက်မယ် ခြေတော်ကငါဘုရားအလောင်းငုံဖြစ်ဘူးတဲ့ဘုရားအလောင်းဘာဖြစ်လဲငုံအောင်ငယ်သောစာကလေးလိုအကောင်မျိုးတော့ဘုရားအလောင်းကမဖြစ်ဘူးငုံကငယ်ဆုံးပါအကြီးဆုံးဆိုလို့ရှိရင်လဲဆင်းဖြစ်တယ်ဘုရားအလောင်းကဆင်ဟာအကြီးဆုံးပဲငယ်ဆုံးကပါလဲငုံငါးရ၅၀ဇက်တော်တွေပြန်ဖတ်နော်ဟိုပင်လေးကဝေလ၅ကြီးလိုအကောင်မျိုးဘုရားအလောင်းမဖြစ်ဘူး အဲ့တော့ငုံဖြစ်တဲ့ဘဝတွေကငုံအပေါင်းအကောင်ပေါင်းတန်းကိုအုပ်ချုပ်ပြီးတော့မင်းလုံနေတာဒါဆိုလို့ရှိရင်ပရိသတ်ရေဘုရားအလောင်းကဝတ္တကရာဇာခေါ်လဲစမ်းဗမာလိုပြောငုံမင်းဇတ်တော်တွေမှာအဲ့ဒါအဟောစရာကောင်းတယ်ငုံဖြစ်တဲ့ဘဝငုံတွေကအုပ်ချုပ်တော့ဘာခေါ်လဲငုံမင်းရှင်ဖြစ်တဲ့ဘဝဆင်းတွေကအုပ်ချုပ်တော့ဘာခေါ်လဲဆင်မင်း နွားဖြစ်တဲ့ဘဝနွားတွေကောင်တောင်းတဲ့ကြီးအုပ်ချုပ်တော့ဘာဖြစ်လဲနွားမင်းခွေးဖြစ်တဲ့ဘဝခွေးတွေကိုအုပ်ချုပ်တော့ဘာမင်းလဲခွေးမင်းနော်ဒါဘုရားလောင်းဖြစ်တာပြောတာပါနော်ဒါမျိုးတွေရှိတယ်ဇတ်တော်မှာအဲ့တော့ငုံဖြစ်တဲ့ဘဝငုံတောင်တသောကောင်းကင်ကိုခေါ်ပြီးတော့ပြန်သွားတယ်မပြန်မီအလုံးကိုမိတ်ပေးထားတယ်အလုံးမင်းတို့တည်းညှိထားညီညွတ်ရေး
บางนี่อ่ะมั้ยสออกางตะตองมีเพียงก็นี่ก้องเงินโกถ่ปี้รอเปลี่ยนได้คํามาฉิรอบดิอกอนุตญีเด้เพียก้องนี่แหละตญีเด้เพียผ่ายี้ถ่าปี้รอก้องเงินเปลี่ยนตัวดุลนี่มาบ่เนาะง้องอุจีตะตองตญีเด้ก้องเงินโกถ่ก้องเงินก็ดิตญีเด้เปลี่ยนตัวบาชามั้ยอสาชา มอสูเตยอกก็ดอเรมาติเป็นนี่ရှင်ပြီးတော့တလင်းပြင်လေးလောက်တာတလင်းပြင်လေးထဲမှာဆန်းနေစပါးတွေကျဲထားအဲ့ဒါငုံးနေတအုပ်ကြီးဖြာကြီးပြန်တယ်လို့ပဲပြန်သွားကောင်းငယ်နေကြီးလဲတော့အောက်မြေပြင်မှာပါတွေ့တယ်တလင်းပြင်ပေါ်မှာဆန်းနေကျဲထားတာတွေ့တယ်အဲ့ဒါဆိုရင်အစာတွေ့ပြီ ဘုရားကငုံမင်းကအကောင်တသောင်းကိုပြောတယ်ဟေးကောင်လေးတဏှီရဲစင်ဘယ်လိုစင်ရလဲခြေတော့တွေလဲဘယ်ကောင်မှအစွမ်းမထက်စင်နဲ့ခေါင်းလဲပဲဘယ်ကောင်မှအပေါ်မှာစွမ်းထက်ကြံမနေစင်နဲ့ဖြာကြီးကြသွားတယ်လို့ပြောလေတဏှီရဲစင်အလုံးနားထောင်နေနော်နားထောင်ဖို့တော့ရေးကြည့်တယ်နားမထောင်လဲကောင်အဲ့ဒါအညီညွတ်ရေးကိုစတင်ဖြစ်စည်းတာ တဏှီရဲစင်ဆိုတော့ငုံးအောင်တသောတဏှီရဲစင်တလင်းပြင်ပေါ့ခြေတော်တွေအလုံးတဏှီရဲကြချုံထဲမှာမုတ်ဆိုးကပိုက်နဲ့ချောင်းနေအဲ့ဒီငုံးတွေကိုပိုက်ကွန်ကြီးနဲ့ပြစ်ပြီးတော့အုပ်မလို့ချောင်းနေငုံးတွေဘာဖြစ်နေအစာစားကြတယ်ဘုရားလောင်းကပြောတယ်တဏှီရဲစာခမ်းမြန်မြန်စာချုံခွေမှာမုတ်ဆိုးပိုက်နဲ့ချောင်းနေ တဏှီရဲအကောင်လုံးဆန်းကြတယ်ဆန်းလို့မပြီးသေးဘူးပိုက်ကြီးကဝဲကနေဆိုကောင်းငင်ကနေအုပ်ပြီးတော့ငုံအကောင်တသောင်းလုံးကိုအုပ်မိသွားတယ်အဲ့တော့ဘုရားလောင်းကအပင်ပြေတယ်ဟေးကောင်နေငိမ့်ငိမ့်နေစားတာအကောင်ရအလုံးကောင်းထောင်တဏှီရဲကောင်းနေထောင်ဆိုတော့အကောင်တသောင်းကောင်းနေထောင်ပြီးတော့ပြန်ဖို့လမ်းကိုကြည့်လဲကြည့်လဲရပိုက်ကုန်ကြီးအပေါ်ကိုမမသွားဘူးလား ဘယ်နှသောင်းမှာဒီကောင်နဲ့မှရမလားဆယ်ကောင်တော့မှရမလားတသောင်းမှာတဏှီတဲမှလို့တသောင်းအားရတာမဟုတ်လားညီညွတ်ချင်းဒီခွန်အားပဲနော်ဖျားလောင်းထရင်းလောက်ထားတာလေအဲ့ဒါကဲရကောင်တော့ကောင်းပေါ်မှာပိုက်ကွန်ကြီးရောက်ပလာရောက်ဝေးခဲ့ကဲပြန်ရဆိုခွန်အားဆိုပြီးတော့ထပြန်သွားတော့ငုံးကောင်တသောင်းရဲ့ကြောကုန်းကိုဘာကြီးပါသွားလဲ ပဲကွန်ကြီးပါသွားအကမုတ်ဆုံးကြီးပြီးတော့ကြံရစ်တယ်။ကောင်းငယ်မှာဘုရားလောင်းကပြောတယ်အေးကောင်ဒီစူးချုံကြီးကြီးရှာ။မရှာမလား။စူးချုံကြီးကြီးတွေးပြီးဆိုလို့ရှိရင်အဲ့ဒီစူးချုံတွေကိုအကုန်လုံးတိုးပြီးတော့အောက်ကနေခေါ်ဘက်ကနေထွက်သွားကြစူးချုံပေါ်မှာပဲကွန်ကြီးထားပြက။ မောဆိုးစိတ်ပြက်လိုက်တဲ့ဖြစ်ချင်းငုံးလဲတကောင်းမှမစားရဘူးသူပိုက်ကြီးကပဲထဲရောက်တနေ့လို့ပိုက်နဲ့ဆူးနဲ့ထွင်ရတာဘောတကောင်မှမစားရပဲနဲ့ပိုက်သာပြက်စီးပြီးတော့ဟလာမောဆိုးစိတ်ပြက်သွားတယ်အဲ့ဒီတော့မောဆိုးကငုံးနေကိုချိန်မောင်းနေတန်မောဒမာနာကိစန္တိဇာလမာဒာယပခိနော မင်းတို့တွေဒီကောင်နဲ့ဒီကောင်ဝမ်းမြဝမ်းသာဖြစ်နေတဲ့အချိန်ရဟိဘာဖြစ်နေတဲ့အချိန်လဲဝမ်းမြဝမ်းသာဖြစ်နေတဲ့အချိန်မှာမင်းတို့ညီညွတ်နေရလိမ့်မယ်အဲ့လိုညီညွတ်တဲ့အချိန်မှာငါ့ပုံငါ့ရဲ့ပိုက်ကွန်ကြီးမင်းတို့သေသွားနိုင်တာပေါ့ကွာဝင်းဆက်ကလေးစကားသုံးလုံးနော် ဘာမြဝန္တာတကောင်အကောင်ပေါင်းတသောင်းအချင်းချင်းဝမ်းမြောက်နေတော့မှာဖြစ်လဲညီညွတ်တယ်ညီညွတ်တဲ့အချိန်မှာဘာဖြစ်လဲမောဆိုးထောင်နဲ့ပိုက်ကိုဘာဖြစ်လဲမသွားနိုင်ဘူးမောဆိုးကကျိန်းမောင်းနေတာသမ္မာဓမ္မနာကိစ္စန္တိဇာလမာတယပကိနောယရတေဝိဝရိသန္တိတဒအိဟိန္တိမေဝသံ တနေ့တော့မင်းတို့တွေဒီကောင်နဲ့ဒီကောင်ဝမ်းမြဝမ်းသာမဖြစ်ပဲနဲ့ဝိဝါဒဖြစ်ကြလိမ့်မယ်။ဘာဖြစ်လဲ?
ဒေကောင်နဲ့တကောင်ဘာပြဝမ်းသာမရှိတော့ဘူးပါတီကအစိုးရကိုအစိုးရဖွဲ့ကပါတီကိုပါလီမန်ကပါတီကိုအပြန်လှန်ဒီတော့ကိုဝမ်းမြဝမ်းသာဖြစ်နေတော့စင်ပြကြမှာပေါ့နော်ပါတီရဲ့အစိုးရရဲ့စစ်တပ်ရဲ့နိုင်ငံသူနိုင်ငံသားတွေရဲ့တန်ဃာတော်တွေရဲ့အကုန်လုံးဘာဖြစ်နေလဲ ပါမြဝမ်းသာဖြစ်နေတဲ့အချိန်မှာเนาะမုတ်ဆိုးချောင်းရင်နဲ့ထောင်တာအကောင်တော့တင်ကြီးတဲ့မုတ်ဆိုးကထောင်တာတဲ့ပိတ်ကငုံးနေမှသလိုဘုန်းကြီးတို့ကတော့ဒီဖင့်ပါဝါဟုတ်လားခုခံအားပေါ့ဒီဖင့်ပါဝါဆိုတော့ပရိုတက်ပါဝါဆိုတာတိုက်ခိုက်တဲ့အားပေါ့ဒီလိုအားတွေမရဘူးလားအားလုံးဝမ်းမြဝမ်းသာနေကြစမ်းပါတယောက်နဲ့တယောက်ဟုတ်လား တပွဲနဲ့တပွဲတပါတီနဲ့တပါတီထိုးသမင်းနာဒီကနေ့နိုင်ငံတော်မှာရေးကြီးနေတာကအစိုးရရဲ့တန်းသူပြည်သားတွေရဲ့တပ်မတော်ရဲ့ပန်ဃာဒူကြီး၅သိန်းတပ်မတော်ကြီးရဲ့အင်အားတစ်ခုလောက်ရှိတဲ့သံဃာ၅သိန်းဒီ၄ခု၄ချောင်းတော့ဟန်ရဲ့ညီနေဖို့ဒီကနေ့ရေးကြီးတယ်နွားတကောင်မှာခြေတော့ဘယ်နှချောင်းရှိတယ်တချောင်းကျိုးရင်เนาะ၃ချောင်းနဲ့တော်သေးတယ်ရက်လို့ရတယ် နှစ်ချောင်းကျိုးရင်အဲ့ဒီနွားရမ်းနေသေးလားတချောင်းကျိုးရင်တော့ထိုးကျိုးထိုးကျိုးနေတော့သွားနေမှာပဲเนาะဘုန်းကြီးတို့ဒီ၄ချောင်းဟာတချောင်းမှမကျိုးဖို့အရေးကြီးတယ်ဒါလေးပဲပြောချင်တာပါငုံနေဝမ်းမြဝမ်းသာဖြစ်နေတဲ့အချိန်အလုံးမပြည့်လဲဟိညီညွတ်တယ်ဝမ်းမြဝမ်းသာမရှိတော့ဘူးကျိုးစရဲအချိန်ကြာရင်ညီညွတ်ရေးပြက်ပြားပြီးတော့အကုန်လုံးမုတ်ဆိုးစာဖြစ်လိမ့်မယ်လို့မုတ်ဆိုးချင်းန
Yamana Gesandi Zala Madaya Becky no Bino Goni the Gonaga one yo Jina ni don't know. Not by G Bino Madwara Pokwa. Yadani we went a dandi did I hindi me with an Nini do minori we wada pibi a kwego biabia pijali. A kwego biabia pide ni ma ngoni go along but usamle. Moso same era chetibu lobi, no? Ningene moso wine de mola. Era the rida. Ba moso le dila. Era kwa gulila. Yrazo bimanenga no ma moso wine ni, no? The rida. Era moso ga era jane wang dido. Tu bai guji go dene long chow. Na dene ya shui. The Limbian Lilo, Sabaje, Sanchez, Noni Top. Noni Sanchamula Gang and Bian Twek, Gunning at the Lindy, the Kutu Biami. Bit of Yalaga, baby, the egg on the Nini Sen, a Gambalale, Chira de la Alo Nita, Gauni Len Nita, Deni de Sen, de la Mola. Sen at the BDB, the lingua bona jaga nima, a gong the gonga nene paula. Ba paula said, Bedeyama santuru ja ni the lay era doajide. Ba jida, the sakwe jida. Be a gong. There you go. Beneyama san lituru ja ni the lay erinia ngaseme jida. Shagwaji nide cheima, erigo, noja jaye de mola. Benia salu gong le lujida, no? Sagwa jide gongi, erupit. Nino yesa de popjeda, erigo. Sagwa jide gonga, jinjin, and noja jaye de homa gonga donga sen dabi, do similu la jile jila yo, oma chatan nido, akweka shamayab. Dinia lisime do juza sen leida, who gonga, sabau. Sango, no delay that gown need a change, send like that gown to a name me, a baby at a Biadana. Now Jade Gong, no? Oh, Biavia send it a gown, a gown of what up here. Name me, be any my Yamji Javi. Mosu a Jai Piedavi. Begasarale, San Gong, Sequet Jidaga, Sequet Jidaga, Salada, Eddie Gong Babil, no Jab. Now, Jalo saying that Uza sent me in the gong of Babjim Mille. Gong name Mille, no? Eri Mangoni Yampieda.
แม่งางางก้าวบาเปิโลเนียราเลยกว่าตองมามาเลยกว่างาน้อจะเสมี่โลกว่าโดบอจอกก็ပြောถ่าดาเปงงงงงเมงงงเมงก็ပြောถ่าดาเปเนาะตะญีเรเส้นပြောถ่าดาแม่บาเปิโลนอกมาเส้นน่ะแลบาเลเนี่ยงงเนี่ยยาพี่นี่ตรงอโบก็บาอีจาละอกุติหมูซูษาဖြစ်ตัวเลยเนาะเอ้อแล้วจะดิสะขั่วกูไม่ช้องเนี่ยเนาะ เนี่ยดีญีญญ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 
ကိုယ်စိတ်နေရညီညွတ်တဲ့ကျင့်ခွန်သားနဲ့သိခိတာကျင့်ကြကုန်တော့တမေခေရတ္တဓမ္မထောတမေခေကျင့်တဲ့မွလျောနေကြပြောမိတ်ပင်ဆိုရင်ယောဂကေမှာជីပွားရေတို့တဲ့ကျင့်မန္တမြမာနာတံတရီဆုံးချုံပြပြချင်းလျင်မရှိဘူးရေလို့ဘဂဝါဘောင်းနာချက်ပါသခင်ဘုရားကျင့်ကိုယ်တော်မြတ်ကတည်သည်ဒီကရုဏာရှိရှုဟောကြားတော်မူခဲ့ပါပဲတည်းဒီ We wadam bayado, deitawa, awi wadin zakimado, the mega the kila hota, e the boda, nu da the knee. Nyade yasirashi, the murabondo, we wadam. Yekon ye gwebiaging of bayado, be duly melo, but the tashuja go long. Yekon yada, gwebiada, bapile mele. ဘေးတွေ့နိုင်တယ်လို့ရှုကြ။အာဝိဝါဒင်သာခေမတော်ညီညွတ်ချင်းကိုယ်တော်ဘေးရန်ကင်းတယ်လို့ပတ္တတာရှုကြ။ရေခေါင်းချင်းကွယ်ပြားခြင်းသည်ဘေးတွေ့နိုင်တယ်။ပိုက်ကုန်တဲ့အကုန်ဝင်သားဝင်သွားကြတဲ့ငုံတွေကိုကြည့်လိုက်။အာဝိဝါဒင်သာခေမတော်ညီညွတ်ချင်းကိုယ်တော်ဘေးရန်ကင်းတယ်လို့ရှုကြ။ ဤသာဤဒီကဗုဒ္ဓနာကိကသေတ္တပွင့်တော်မူကြကုန်သောဖျားများအစုစုတို့ရဲ့သာသနာလောရင်နှုံးပြထုံးအရာဖြင့်သုံးကြပါစေဆုံးမတော်မူကြပါပေတည်းဒီငုံးဆက်ခေါ်ပြီးတော့မြတ်စွာဘုရားတခြားဇတ်တော်တွေကိုဆက်ခေါ်ပါတယ်ဒီကနေ့သင်္ကစားအတွက်တော့ငုံးဆက်နေပဲကျင်းလိုက်ကြအလိုမျှဝေပြီးတော့ပြန်ကြရအောင်ကဲဆို ဣဒံမေပုံညံဘောရိညာနတ္တပိစိယဟောတုအရှင်ဘုရားရာတိတော်တို့ဤကောင်းမှုသည်ဘောရိညာဤအထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုကုသိုလ်ဖို့ကို 32 ကောင်းသာနတ်လူပြမနတ်တော်ပေါင်းတို့အားအညီအမျှဝေငှပါကုန်၏ထိုမြတ်စွာဘုရားတော်သည်ဤကောင်းမှုကိုရှားသည့်ကြား၍အမျှရ၍ဝန်သာကြသည် ချမ်းသာကြသည်ဖြစ်ပါစေသောဥသော